Mengalawa Kamya, Janoga, Dithan Zali Masoyen, Adobe PageMaker software ne, Kanoban bound design to load Nilan Lirigo, Janoti Zali Ma, Tempia, Bidwa Mapia Bade, Talirigo, Ladwipia Bibu Yadra, Adobe PageMaker software, the Chala Point like Bame. Adobe PageMaker software ပွင့်လာပြီဆိုရင်တော့ဒီပေါက်လေးတွေကကျွန်တော်တို့မလိုအပ်သေးတာဖြစ်တဲ့အတွက် clone နဲ့ပိတ်လိုက်ပါမယ်။ပိတ်ပြီးသွားပြီဆိုရင်တော့ PageMaker software စပြီးတော့ပွင့်လာပြီကျွန်တော်တို့စာရွက်လေးတွေအသစ်တစ်ရွက်စပြီးတော့ခေါ်ရပါမယ်။စာရွက်အသစ်ခေါ်ဖို့ရအတွက် file နဲ့ကနေပြီးတော့ new ဒါမှမဟုတ် keyboard shortcut နဲ့ control ရဲ့ N ကိုနှိပ်ပြီးတော့မှစာရွက်လေးတွေခေါ်လို့ရပါတယ်။ကျွန်တော်ကတော့ဒီမှာ file နဲ့ကနေပြီးတော့ new ဆိုအောင်နှိပ်လိုက်ပါတယ်။ document setup ဆိုတဲ့ပေါက်လေးကြာလာပါတယ်။ Page size ဆိုတဲ့နေရာလေးမှာကိုယ်အသုံးပြုမဲ့စာရွက် size လေးကိုရွေးပေးရမှာဖြစ်ပါတယ်။ကျွန်တော်ကတော့ဒီမှာက A4 စာရွက်လေးနဲ့ပဲပြမှာဖြစ်တဲ့အတွက် A4 ကိုရွေးလိုက်ပါတယ်။ပြီးရင်တော့ကျွန်တော်တို့ကစာရွက်ကိုအထောင်လိုက်လေးလိုချင်တာဖြစ်တဲ့အတွက်တောဆိုတဲ့နေရာလေးမှာဆက်လက်ပေးထားပါတယ်။စာရွက်တွေကိုတရွက်ချင်းပဲလိုချင်တာဖြစ်တဲ့အတွက် double size ဆိုတဲ့နေရာမှာအမှန်ချစ်လေးဖြုတ်ခဲ့လိုက်ပါတယ်။အမှန်ချစ်ဖြုတ်ပြီးသွားပြီဆိုရင်တော့ number of page စာမျက်နှာအရေးအတွက်ဘယ်နှရွက်ခေါ်မှလဲဆိုတဲ့နေရာလေးမှာကျွန်တော်စာမျက်နှာကို3ရွက်လောက်ခေါ်လိုက်ပါမယ်ဒါကြောင့်3လို့ရိုက်ထည့်ပါတယ် step page ဆိုတဲ့နေရာလေးမှာတော့ကျွန်တော်ကစာမျက်နှာနံပါတ်1ကနေပြီးတော့စကျင်တာဖြစ်တဲ့အတွက်1လို့ပဲထားခဲ့လိုက်ပါတယ် margin ဆိုတဲ့နေရာလေးမှာတော့ကိုယ်အသုံးပြုမဲ့စာရွက်ပေါ်မူတည်ပြီးတော့မှ margin လေးတွေကိုကြိုက်နေတဲ့သလိုထားလို့ရပါတယ်ကျွန်တော်ကတော့ဒီမှာက 0.25 c လောက်လေးပဲထားခဲ့လိုက်ပါတယ်ပတ်လည်း0.25 c ထားခဲ့ပါတယ်ဒါလေးတွေအားလုံးကျွန်တော်တို့ရွေးပြီးသွားပြီဆိုရင်တော့ okay နှိပ်လိုက်ပါမယ် okay နှိပ်လိုက်တာနဲ့တပြိုင်နက် PageMaker software ထဲမှာ A4 စာရွက်လေးတွေထွက်လာတဲ့စာမျက်နှာ3မျက်နှာကျွန်တော်တို့ခေါ်ထားတာဖြစ်ပါတယ်ဒီရဲ့ A4 စာရွက်လေးထဲမှာကျွန်တော်တို့ဒီသင်ခန်းစာလေးမှာကကနုတ်ပန်းဘောင်ဒီဇိုင်းလေးတွေပြုလုပ်မှာဖြစ်တဲ့အတွက်အရင်ဆုံးကျွန်တော်တို့4000ခွက် frame လေးကျွန်တော်တို့ချပေးပါမယ်4000ခွက် frame ဆွဲဖို့ရာအတွက်2ပေါက်ထဲကနေပြီးတော့မှ rectangle 2လေးကိုကျွန်တော်တို့ယူလိုက်ပါတယ်ပြီးရင်တော့ကိုဆွဲချင်တဲ့နေရာလေးကနေပြီးတော့မောင်းရဲ့လက်ကလစ်လေးကိုဖိဆွဲပြီးတော့မှ4000ခွက်လေးတစ်ခုဆွဲလိုက်ပါတယ်အခု4000ခွက်လေးဆွဲလိုက်တယ်သူ့ရဲ့4000ခွက်မှာကကာလာရောင်တွေစတုတ်ကာလာတွေဘာမှမပါသေးတာဖြစ်တဲ့အတွက်အရောင်လေးတွေထည့်ပေးရပါမယ်ဒါကြောင့် element menu တွေကနေပြီးတော့ face and stroke ဆိုတဲ့ထဲကိုသွားပါတယ် face and stroke ဆိုတဲ့ဘောက်လေးကြာလာပြီဆိုရင်တော့ face ဆိုတဲ့နေရာကတော့ကျွန်တော်တို့ဆွဲထားခဲ့တဲ့4000ခွက်ရဲ့အတွင်းထဲကအရောင်ထည့်ချင်တဲ့အခါမှာသုံးပါတယ်ကျွန်တော်တို့ကဒီမှာတော့ဘေးပေါင်စတုတ်လေးကာလာလေးပဲထည့်ချင်တာဖြစ်တဲ့အတွက်စတုတ်ဆိုတဲ့နေရာလေးမှာကိုယ်အသုံးပြုမဲ့စတုတ်ပုံစံလေးကိုရွေးချယ်လို့ရပါတယ်ကျွန်တော်ကတော့ဒီမှာဒီရဲ့ထဲကနေပြီးတော့စတုတ်ပုံစံလေးကိုအခုလိုမျိုးပုံစံလေးကျွန်တော်ရွေးလိုက်ပါတယ်သူ့ရဲ့ကာလာကိုတော့အနက်ရောင်လေးနဲ့ထားချင်တာဖြစ်တဲ့အတွက် black ဆိုတာလေးကိုရွေးလိုက်ပါတယ်ဒါလေးတွေအားလုံးရွေးချယ်ပြီးသွားပြီဆိုရင်တော့ okay နှိပ်လိုက်တယ်ဆိုရင်ကျွန်တော်တို့ဒီမှာ PageMaker စာရွက်ထဲမှာ4000ခွက် frame လေးတစ်ခုရရှိလာတာကိုတွေ့ရပါလိမ့်မယ်ဒီလိုမျိုး frame လေးရလာပြီဆိုတာနဲ့တပြိုင်နက်ကျွန်တော်တို့ pointer tool လေးကိုတစ်ချက်ခေါ်မယ်ခေါ်ပြီးသွားပြီဆိုရင်တော့ဒီမှာ4000 frame လေးတစ်ခုတော့ရပြီဒီရဲ့ဘေး down လေးတွေမှာကနုတ်ပန်းဘောင်လေးတွေကျွန်တော်တို့ထည့်ချင်တာဖြစ်ပါတယ်ကနုတ်ပန်းလေးတွေထည့်ဖို့ရာအတွက်ကျွန်တော်တို့ character mark ကနေပြီးတော့ခေါ်သုံးပေးရမှာဖြစ်ပါတယ်character mark ကိုခေါ်ဖို့ရာအတွက် keyboard ကနေ window logo နဲ့ R နဲ့ကိုတွဲပြီးတော့မှနှိပ်ပေးရပါမယ် window ရဲ့ R ရဲ့ကိုတွဲနှိပ်လိုက်ပါတယ် run ဆိုတဲ့ဘောက်လေးကြာလာပြီဆိုရင်တော့ဒီနေရာမှာကျွန်တော်တို့ CHAR MAP ချာမတ်ဆိုတာလေးရိုက်ထည့်ပါတယ် okay နှိပ်လိုက်ပါမယ်ချာမတ်ဆိုပြီးတော့ရိုက်ထည့်တယ် okay နှိပ်လိုက်တာနဲ့တပြိုင်နက်ဒီမှာကျွန်တော်တို့ character mark ဆိုတဲ့ဘောက်လေးကြာလာပါတယ်character mark ဘောက်လေးကြာလာပြီဆိုရင်တော့ကျွန်တော်တို့ကကနုတ်ပန်းဘောင်လေးတွေထည့်ချင်တာဖြစ်တဲ့အတွက်ကနုတ်ပန်းဘောင်လေးတွေရှိတဲ့ဖောင့်တွေကိုရှာပေးရမှာဖြစ်ပါတယ်ဒီတော့ဖောင့်လေးတွေမှာကျွန်တော်တို့က U4 ရွှေသွေးဆိုတဲ့ဖောင့်လေးတွေထဲမှာကျွန်တော်တို့ကနုတ်ပန်းဘောင်လေးတွေရှိပါတယ်အခုဒီတော့ကျွန်တော်ဒီရဲ့ကနုတ်ပန်းလေးကိုထည့်မှာဖြစ်တဲ့အတွက်သူ့ကိုကျွန်တော်တို့ကလစ်တစ်ချက်နှိပ်ပါတယ်ကလစ်တစ်ချက်နှိပ်ပြီးသွားပြီဆိုရင်တော့အောက်မှာ select ဆိုတာလေးလုပ်မယ် copy လေးလုပ်ခဲ့ပါမယ် copy လုပ်ပြီးသွားပြီဆိုတာနဲ့တပြိုင်နက် character mark ဘောက်လေးကအသုံးမလိုအပ်သေးတာဖြစ်တဲ့အတွက် minimize နဲ့ခြုံခဲ့လိုက်ပါမယ်ခြုံပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာ
2ပေါက်ထဲက type 2လေးကိုယူပါတယ်ယူပြီးသွားပြီဆိုရင်တော့ကျွန်တော်တို့ tab frame လေးတစ်ခုချပါမယ်မောက်ရဲ့လက်ကလစ်လေးနဲ့ tab ပေါက်လေး tab frame လေးတစ်ခုချခဲ့လိုက်ပါတယ်ချပြီးသွားပြီဆိုရင်တော့ control ရဲ့ V ရဲ့နှိပ်ပြီးတော့မှကျွန်တော်တို့ copy ကူးခဲ့တဲ့ character mat ထဲကကနုတ်ပန်းဘောင်လေးကို control V ကိုနှိပ်ပြီးတော့ပေးချလိုက်ပါတယ်ဒီလိုမျိုးစတန်းလေးထွက်လာတယ်ဆိုရင်တော့ okay နှိပ်ပေးရမှာဖြစ်ပါတယ် okay နှိပ်လိုက်လို့ဆိုရင်ဒီမှာကနုတ်ပန်းဘောင်လေးတော့ထွက်လာတယ်ဘောင်ကနုတ်ပန်းပုံစံလေးကတေးသေးလေးဖြစ်နေတယ်ဒါကြောင့်သူ့ကိုကျွန်တော်တို့စိုက်ကြည့်ပါမယ် control ရဲ့ A ကိုနှိပ်ပြီးတော့ select လေးပေးလိုက်မယ် select ပေးပြီးသွားပြီဆိုရင်တော့ font size အကြီးအသေးပြင်ဖို့ရာအတွက်တယောက်မှာ control plus D ဘောက်လေးပြောင်းနေပါတယ်ဒါကြောင့်ကျွန်တော်တို့ keyboard ကနေပြီးတော့ control နဲ့ဓာတ်ရွေးခလုတ်လေးကိုတစ်ချက်လောက်နှိပ်ပါတယ် control ရဲ့ဓာတ်ရွေးခလုတ်ရဲ့ကိုတစ်ချက်နှိပ်လိုက်တာနဲ့ control plus D ဘောက်လေးကျလာပါတယ်ကျွန်တော်တို့ font size တွေချိန်တဲ့နေရာလေးမှာကာဆာချပြီးတော့115လောက်ကနုတ်ပန်း size ကိုထားလိုက်ပါတယ်အခုဒါဆိုရင်တော့ဒီမှာကနုတ်ပန်းလေးက size ကြီးလာတာကိုတွေ့ရပါလိမ့်မယ်ဒီလိုမျိုးလေးရလာပြီဆိုရင်တော့ pointer လေးကိုတစ်ချက်လောက်ယူပါတယ်သူ့ကိုကျွန်တော်တို့နေရာလေးတွေ frame နေရာလေးတွေကိုကျွန်တော်တို့တစ်ချက်ချိန်ပေးရမှာဖြစ်ပါတယ်ဒါဆိုတစ်ခုရပြီပေါ့နောက်ထပ်ဒီဘက်အချမ်းမှာလည်း frame လေးတစ်ခုထပ်ပြီးတော့လိုချင်တာဖြစ်တဲ့အတွက် character map ပေါက်ထဲကနေပြီးတော့မှဒီဘက်အချမ်းက frame လေးကိုထပ်ပြီးတော့ select မှတ်ပါတယ်လက်ရှိယူထားတဲ့ဒီကောင်လေးကိုတော့ select မှတ်ပြီးတော့ back space နဲ့ဖြတ်ပါတယ်သူ့ကို click တစ်ချက်နှိပ်ထားတယ် select ဆိုတာလေးလုပ်ပါတယ် copy လုပ်ခဲ့လိုက်မယ်ပြီးရင်တော့ minimize လေးချုပ်ခဲ့ပါမယ် minimize ချုပ်ပြီးသွားပြီဆိုရင်တော့ပုံမှန်အတိုင်းပဲ tab ပေါက်လေးခေါ်ပါတယ် tab frame လေးတစ်ချက်လောက်ချမယ် control ရဲ့ V ရဲ့နှိပ်ပြီးတော့မှပေးချလိုက်ပါမယ်ဒီကနုတ်ပန်းလေးကသေးနေပါတယ် select လေးပေးပြီးတော့ဖောင်ပြောင်းတဲ့နေရာလေးမှာ115 size ညီတူညီမျှလေးထားချင်တာဖြစ်တဲ့အတွက်ဒီဘက်မှာ115ဒီတစ်ခုမှာထားရတယ်ဆိုရင်နောက်တစ်ခုမှာလည်းကျွန်တော်တို့က115ပဲထားခဲ့လိုက်ပါတယ်ပြီးပြီဆိုရင်တော့ကျွန်တော်တို့ဒီမှာ pointer လေးကိုတစ်ချက်ယူပြီးတော့သူ့ကိုလည်းနေရာလေးတွေရွှေ့လိုက်ပါမယ်နေရာတွေကိုချိန်တဲ့အခါမှာကျွန်တော်တို့ arrow key လေးတွေနဲ့ဘယ်ညာအထက်အောက်ချိန်လို့ရမှာဖြစ်ပါတယ်ဒါဆိုကျွန်တော်တို့နှစ်ခုရပြီပေါ့နော်ဒီရဲ့နှစ်ခုကိုကျွန်တော်တို့အောက်ဖက်အချမ်းလေးမှာလည်း copy လေးကူးဖို့ရာအတွက်ပထမတစ်ခုကို select ပေးပါတယ်ပြီးရင်တော့ဒုတိယတစ်ခုကို select ပေးလိုက်မယ်ဒီလိုမှမဟုတ်လဲကျွန်တော်တို့ကတစ်ခုချင်း select ပေးလိုက်ရတယ်နော်ပထမတစ်ခုကို select ပေးထားတယ်အောက်ဖက်အချမ်းမှာ copy ပွားဖို့ရာအတွက် control နဲ့ order နဲ့ကိုလက်ကဖိထားပါတယ်မောက်ရဲ့လက်ကလစ်လေးနဲ့ဖိဆွဲလိုက်တယ်ဆိုရင်တော့ copy ပွားပြီးသားလေးရသွားပါလိမ့်မယ်ဒီလိုလေးရလာပြီဆိုရင်တော့သူ့ကိုကျွန်တော်တို့ကလှည့်ဖို့ရာအတွက်2ပေါက်ထဲက rotate 2လေးကိုယူပါတယ်ပြီးရင်တော့ကျွန်တော်တို့အခုလိုမျိုးလေး keyboard ကနေရှစ်ကိုဖိပြီးတော့လှည့်လိုက်တယ်ဆိုရင်ဒီလိုပုံစံအနေထားလေးရတာကိုတွေ့ရပါလိမ့်မယ်ရပြီဆိုရင်တော့ pointer လေးကိုယူပါပြီးရင်တော့သူ့ကိုဒီဘက်အချမ်းလေးမှာထားလိုက်မယ်နေရာလေးတွေတစ်ချက်လောက်ချိန်ပေးရမှာဖြစ်ပါတယ်ဒီကောင်လေးကိုလည်းဒီလိုပါပဲ select လေးပေးပြီးတော့ control နဲ့ order နဲ့ကိုလက်ကဖိမောက်ရဲ့လက်ကလစ်လေးနဲ့ဖိဆွဲလိုက်တယ်ဆိုရင် copy လေးပွားသွားပါလိမ့်မယ်လှည့်ဖို့ရာအတွက် rotate 2လေးကိုယူပါတယ်ပြီးရင်တော့ဒီမှာကျွန်တော်တို့လှည့်လိုက်မယ်လှည့်လိုက်ပါမယ်အခုလိုမျိုးလေးကျွန်တော်တို့ရပြီပေါ့ရပြီဆိုရင်တော့ကျွန်တော်တို့ဒီမှာ pointer 2လေးကိုပြန်ယူပါတယ်ဒီနေရာလေးမှာကျွန်တော်တို့နေရာလေးတွေတစ်ချက်လောက်ချိန်ပေးရမှာဖြစ်ပါတယ်နေရာတွေကိုချိန်တဲ့အခါမှာဆိုရင်တော့ကျွန်တော်တို့ arrow key လေးနဲ့ဘယ်ညာအထက်အောက်ညှိပြီးတော့မှကျွန်တော်တို့ကိုက်ညီမှုရှိအောင်ချိန်ပေးလို့ရပါတယ်ဒါလေးတွေမှာကိုယ့်ရဲ့စိတ်တိုင်းကြလေးဖြစ်သွားပြီဆိုရင်တော့ကျွန်တော်တို့ PageMaker software ထဲမှာဘေးဘောင်ကနုတ်ပန်းဘောင်လေးတွေကျွန်တော်တို့အခုလိုမျိုးဒီဇိုင်းလေးတွေရရှိသွားပြီဖြစ်ပါတယ်ဒီထဲမှာစာတွေရေးမယ်ဒါမှမဟုတ်ကြပြားလေးတွေရေးချင်တယ်ဆိုရင်တော့ TO ယူမယ်ဒီမှာကျွန်တော်တို့ tab frame လေးချပြီးတော့မှစာလေးတွေအကုန်လုံးရေးထည့်လိုက်လို့ရသွားပြီဖြစ်ပါတယ်အခုဒီမှာတော့ကျွန်တော်ကစာတွေရေးတဲ့နီလန်းကိုသင်ပေးမှာမဟုတ်တဲ့အတွက်စာတွေကိုတော့အားလုံးရေးတဲ့လောက်မယ်လို့တင်တယ်အခုဒီလိုမျိုးကျွန်တော်တို့က frame လေးတွေလောက်တဲ့အခါမှာကျွန်တော်တို့ကြပြားစာလေးတွေရေးမယ်ဒါမှမဟုတ်ဒီပေါ့နော် notice စာလေးတွေရေးချင်တယ်ဆိုရင်ရိုးရိုးရေးတာနဲ့စာရင်အခုလိုမျိုးဘေးမှာကနုတ်ပန်းဘောင်လေးတွေထည့်ထားတဲ့အတွက်ကိုရေးလိုက်တဲ့စာရေးပြုလုပ်ထားတဲ့စာလေးတွေကပို့ပြီးတော့မှကြည့်လို့ကောင်းတာလေးတွေတွေ့ရတယ်ပေါ့နော်အခုလောက်ချင်တယ်ဆိုရင်တော့ဒီနီလန်းလေးတွေတိုင်လိုက်ပြီးတော့မှပြုလုပ်လို့ရပါတယ်ဒါကတော့ကျွန်တော်တို့ frame လေးတစ်ခုရရှိသွားပြီဖြစ်ပါတယ်နောက်ထပ်မတူညီတဲ့ frame တစ်ခုထပ်ပြီးတော့မှပြုလုပ်ပြပေးသွားပါဦးမယ်ဒါကြောင့်စာမျက်နှာနှစ်လေးကိုတစ်ချက်လောက်လာမယ်
လာပြီးသွားပြီဆိုရင်တော့အစောနာကလိုပဲ၄တောင်ကွက်ဖရိန်လေးတစ်ခုစပြီးတော့ဆွဲလိုက်ပါမယ်တူပေါက်ထဲကနေ rectangle 2လေးယူပါတယ်ပြီးရင်တော့မောင်းရလက်ကလစ်လေးနဲ့ဖိဆွဲပြီးတော့မှဖရိန်လေးတစ်ခုဆွဲလိုက်ပါတယ်ဖရိန်မှာဘေးပေါင်ကာလာလေးတွေထည့်ဖို့ရာအတွက် element တွေကနေပြီးတော့ face and stroke ဆိုတဲ့ထဲကိုဝင်နေ stroke ဆိုတဲ့နေရာလေးမှာ1လောက်ထားခဲ့လိုက်ပြီးတော့ကာလာမှာ black ကိုရွေးထားလိုက်ပါတယ် okay နှိပ်ခဲ့လိုက်မယ်ဒီမှာကျွန်တော်တို့ဘေးပေါင်ဖရိန်လေးတစ်ခုရရှိလာပြီဖြစ်ပါတယ်ဒီလိုမျိုးလေးရလာပြီဆိုရင်တော့ကျွန်တော်တို့ကဒီရက်ထဲမှာမတူညီတဲ့ဘောင်လေးတွေဖရိန်လေးတွေထပ်ပြီးတော့ဒီဇိုင်းပြုလုပ်ချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီထဲကနေပြီးတော့ character map ဘောက်လေးကိုပြန်ခေါ်ပါတယ်ခေါ်ပြီးသွားပြီဆိုရင်တော့ဒီနေရာလေးမှာကျွန်တော်တို့ wing winding ဆိုတဲ့ဖောင်လေးကိုရိုက်ရှာပေးရပါမယ် winding ဆိုတဲ့ဖောင်လေးကနေပြီးတော့မှကျွန်တော်တို့ဒီထဲမှာပုံစံလေးတွေအများကြီးပဲရှိတယ်ကိုကြိုက်နေတဲ့ပုံစံတွေကိုယူပြီးတော့မှကျွန်တော်တို့ဘေးပေါင်ဖရင်လေးတွေဖန်တီးလို့ရပါတယ်ကျွန်တော်ကတော့ဒီမှာက windy ဆိုတဲ့ထဲကနေပြီးတော့ဒီရဲ့ဖရင်လေးကိုကျွန်တော်ယူသုံးချင်တာဖြစ်တဲ့အတွက်သူ့ကိုဆက်လက်လေးပေးလိုက်ပါတယ်လက်ရှိယူထားတဲ့ဒီကောင်လေးကိုတော့ဆက်လက်ပေးပြီးတော့ bus space နဲ့ဖြတ်လိုက်မယ်ကလစ်တစ်ချက်နှိပ်ထားပါတယ်ဆက်လက်ဆိုတာလေးလုပ်မယ်အများကြီးယူချင်တာဖြစ်တဲ့အတွက်ဆက်လက်ကိုတစ်ချက်ချင်းနှိပ်ပေးလိုက်ပါမယ်ကျွန်တော်တို့ကိုလိုတလောက်အနေထားလေးရပြီဆိုရင်တော့ copy ဆိုတာလေးကိုနှိပ်ခဲ့လိုက်ပါမယ်copy နှိပ်ပြီးသွားပြီဆိုရင်တော့ဒါလေးကမလိုအပ်သေးဘူး minimize လေးလုပ်ခဲ့လိုက်မယ်ပြီးရင်တော့စာရေးဖို့ရာအတွက်2ဘောက်ကနေပြီးတော့ type 2လေးကိုခေါ်ပါတယ် tab frame လေးချပါမယ်ဒီကနေပြီးတော့ dt tab frame လေးချလိုက်ပါတယ် control ရဲ့ v ရဲ့နှိပ်ပြီးတော့ page ချလိုက်တယ်ဆိုရင်တော့အစောနာကကျွန်တော်တို့ character mark ကနေယူထားခဲ့တဲ့ပုံသဏ္ဍာန်လေးတွေကဒီထဲကိုဝင်လာပြီးဖြစ်ပါတယ်သူကတော့ကျွန်တော်တို့က font size ကို20လောက်ထားချင်တာဖြစ်တဲ့အတွက်လောလောဆယ် font size ပြင်တဲ့ဘောက်လေးကပျောက်နေပါတယ် control နဲ့ direct ခလုတ်လေးကိုနှိပ်ပြီးတော့ font size ကိုကျွန်တော်တို့20လောက်ထားခဲ့လိုက်ပါမယ်ဒီလောက်အနေထားလေးပေါ့ရပြီဆိုရင်တော့သူ့ကိုမြင်ကွင်းလေးချဲကြည့်ပါမယ် control နဲ့အပေါင်းကိုတစ်ချက်နှိပ်စာရွက်ကိုမြင်ကွင်းလေးချဲလိုက်လို့ရပါတယ် control အပေါင်းကိုတစ်ချက်နှိပ်စာရွက်ကိုမြင်ကွင်းချဲလိုက်လို့ရတယ်ပြီးပြီတော့ဒီဘက်ဘေးမှာကျန်တဲ့အပိုင်းလေးတွေမှာလည်း copy လေးကူးပါမယ်ဒါကြောင့်ဒီမှာ select လေးဘေး control ရဲ့ CA ကိုတစ်ချက်နှိပ် copy လုပ်ပါတယ်နောက်ဆုံးမှာ cursor ပြန်ချ control V ကိုနှိပ်ပြီးတော့မှ page ပြန်ချလိုက်လို့ရပါတယ် control C control V page ပြန်ချလိုက်လို့ရပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဒီမှာ frame လေးတစ်ခုရရှိသွားပြီဖြစ်ပါတယ်ဒီမှာကျွန်တော်တို့က၄တောင်ကွက် frame လေးတစ်ခုဆွဲထားတာကသူ့မှာကျွန်တော်တို့ site လေးကနည်းနည်းလေးကျွန်တော်တို့သေးနေတာလေးတွေ့ရတယ်ဒီလိုမျိုးကျွန်တော်တို့က site လေးသေးနေတယ်ဆိုရင်တော့ပြန်ပြီးတော့မှပြင်ပေးဖို့လိုပါတယ် control အပေါင်းကိုတစ်ချက်နှိပ်ပါမယ်ဒီမှာကျွန်တော်တို့ frame ဆွဲထားတာလေးက site လေးအနည်းငယ်သေးနေတာကိုတွေ့ရတယ်ဒီမှာကျွန်တော်တို့ site လေးနည်းနည်းသေးနေတာကိုတွေ့ရပါတယ်ဆက်လက်လေးပေးလိုက်ပါမယ်ရှစ်ကိုဖိပြီးတော့ကလစ်တစ်ချက်နဲ့ဒီမှာ site ကိုနည်းနည်းလေးသိတာအောင် face and stroke ထဲကနေပြီးတော့1လောက်မထားတော့ဘဲနဲ့2လောက်ထားလိုက်ပါမယ် okay နှိပ်လိုက်မယ်ဒါမှသူကပေါ်မှာပေါ့နော်ဒီကောင်လေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကလက်ရှိဒီရဲ့ဟာလေးကို copy လေးကူးပါမယ် control order ကိုလက်ကဖိအောက်ကိုဖိဆွဲချလိုက်ဒါဆို copy လေးပွားသွားပါလိမ့်မယ်သူ့ကိုဒီဘက်ချမ်းလေးမှာလှည့်ကျင်တာဖြစ်တဲ့အတွက် rotate 2ကိုယူပြီးတော့မှအထောင်လိုက်လေးလှည့်ပါမယ်လှည့်တဲ့အခါမှာရှစ်ကိုဖိပြီးတော့လှည့်ပါတယ်ပြီးပြီဆိုတာနဲ့ pointer 2ကိုပြန်ယူဒီနောက်လေးမှာကျွန်တော်တို့အခုလိုမျိုးလေးနေရာလေးတွေကိုချိန်ပေးလိုက်လို့ရပါတယ်ဒီနားလေးမှာကျွန်တော်တို့ထားမယ်ပေါ့ဒီမှာတစ်ခုစာလောက်လိုနေတယ်ဆိုရင်ကျွန်တော်တို့ထပ်ပြီးတော့မှတစ်ခုလောက်ထပ်ပြီးတော့ထည့်မယ်ပေါ့နော်ဒါလေးတွေကတော့ကိုယ့်ရဲ့စိတ်တိုင်းကျအကုန်လုံးပြင်လို့ရပါတယ် TO ယူမယ်ကာစာချမယ် control V ကိုနဲ့တစ်ခုလောက်ထပ်ပြီးတော့မှချလိုက်လို့ရပါတယ်ပြီးရင်တော့ဒီကောင်လေးတွေကိုကျွန်တော်တို့ကနေရာလေးတွေမှောင်တစ်ချက်လောက်ချိန်ပေးရမှာဖြစ်ပါတယ် control နဲ့အပေါင်းတွေကိုနဲ့စာရွက်ကိုမြင်ကွင်းလေးချက်ပြီးရင်တော့ဒီမှာနည်းနည်းလေးကိုင်းညီမှုရှိအောင်သူတို့တွေကိုဘယ်ညာအထက်အောက်တွေညီအောင်ကျွန်တော်တို့ညှိပေးရမှာဖြစ်ပါတယ်ဒီကောင်လေးအားလုံးညှိပြီးသွားပြီဆိုရင်တော့ order ကိုလက်ကဖိမောက်ရဲ့လက်ကလစ်လေးနဲ့ဖိဆွဲပြီးတော့ဒီအောင်နားလေးမှာထပ်ပြီးတော့လိုနေတဲ့အပိုင်းလေးတွေရှိပါတယ်ဒါကြောင့်ဆက်လက်လေးပေးတယ်ပြီးရင်တော့ဒီမှာအောက်ထိကျွန်တော်တို့ဆွဲချလိုက်ပါမယ်ဒါလေးဆွဲပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာလိုနေတဲ့နေရာလေးတွေကိုထပ်ဖြည့်ဖို့ရာအတွက် TO နှိပ်ပြီးတော့ကာစာလေးချပါတယ် control နဲ့ V ကိုတစ်ချက်ချင်းနှိပ်ပြီးတော့မှလိုနေတဲ့အပိုင်းလေးတွေမှာထပ်ဖြည့်ခဲ့လိုက်လို့ရပါတယ်ဒီကောင်လေးပြီးသွားပြီဆိုရင်တော့ pointer 2ကိုပြန်ယူမယ် control 0ကိုနှိပ်ပြီးတော့
ပုံမှန်မြင်ကွင်းအတိုင်းလေးပဲပြန်ထားလိုက်ပါတယ်ဒါဆိုရင်တော့တော်တော်လေးကျွန်တော်တို့ကြည့်လို့ကောင်းသွားတဲ့အနေအထားလေးကိုရရှိသွားပြီဖြစ်ပါတယ်ပြီးရင်တော့အောက်ဘက်အချမ်းလေးလည်းထပ်ပြီးတော့ copy ပွားပါဦးမယ် control နဲ့ order လေးနဲ့ကိုလက်ကပြီးအောက်ကိုကျွန်တော်တို့ copy လေးပွားခဲ့လိုက်ပါတယ် copy ပွားပြီးသွားပြီဆိုရင်တော့ arrow key လေးတွေနဲ့ကျွန်တော်တို့နေရာလေးတွေညီအောင်မှန်အောင်ချိန်ပေးရမှာဖြစ်ပါတယ်မြင်ကွင်းလေးကိုချဲ့ပါတယ်ပြီးရင်တော့ဒီမှာလိုနေတဲ့အပိုင်းလေးတွေပိုနေတဲ့အပိုင်းလေးတွေကိုနည်းနည်းလေးကျွန်တော်တို့ညှိပေးရမှာဖြစ်ပါတယ်ဒါဆိုရင်ညီတူညီညာလေးဖြစ်သွားပြီပေါ့ပြီးရင်ဒီဘက်အချမ်းလေးမှာလည်း copy ကူးဖို့ရာအတွက်လက်ရှိကျွန်တော်တို့ဒီမှာဒီဘက်ဘေးလေးမှာဆွဲထားခဲ့တဲ့ဒီရဲ့ frame လေးကို select လေးပေးပါတယ် control order ကိုလက်ကဖိဒီဘက်ဘေးလေးကိုကျွန်တော်တို့ copy လေးပွားယူလိုက်ပါတယ်ဒါဆိုရင်တော့ဒီမှာဟိုဘက်ဒီဘက်အကုန်လုံးကျွန်တော်တို့ရရှိသွားပြီဖြစ်ပါတယ်သူတို့တွေကိုနေရာလေးတွေတစ်ချက်လောက်ချိန်လိုက်ပါမယ်ပုံနေတဲ့အပိုင်းလေးတွေကိုတော့ TO ယူပါတယ်ကာစာလေးချပါတယ် bus page လေးနဲ့ဖြတ်လိုက်တယ်ဆိုရင်တော့ကျွန်တော်တို့အခုလိုမျိုးလေးပတ်ပတ်လဲ frame လေးတွေကျွန်တော်တို့ရရှိသွားပြီဖြစ်ပါတယ်ဒီလိုမျိုး frame ရသွားတဲ့အတွက်ဒီကောင်တွေအကုန်လုံးကို select လေးပေးပါမယ်ပထမတစ်ခုကို select ပေးတယ်ရှစ်ကိုလက်ကဖိပြီးတော့ကလစ်တစ်ချက်စီလိုက်နှိပ်ပြီးတော့ frame တွေအားလုံးကို select ပေးလိုက်ပါမယ်ပြီးရင်တော့ group ဖွဲ့လိုက်ပါမယ် control ရဲ့ G ရဲ့နှိပ် group လေးတစ်ခုတည်းအနေနဲ့ဖွဲ့ထားခဲ့လိုက်ပါတယ်group ဖွဲ့ပြီးသွားပြီဆိုရင်တော့အပြင်မှာဆွဲထားခဲ့တဲ့ဒီရဲ့ frame လေးတစ်ခုမှာကျွန်တော်တို့ကသူ့ကို select လေးပေးပါတယ် select ပေးတဲ့အခါမှာဒီတိုင်းလေးပေးရင် select ပေးရတာအဆင်မပြေတဲ့အတွက်စာရွက်ရဲ့အပြင်ဘက်ကနေပြီးတော့မောက်ရဲ့လက်ကလေးနဲ့ဖိဆွဲမယ်အကုန်လုံးကို select ပေးလိုက်ပါတယ် select ပေးပြီးသွားပြီဆိုရင်တော့ရှစ်ကိုဖိပြီးတော့ကျွန်တော်တို့လောက်ထားတဲ့ frame လေးကိုပြန်ပြီးတော့ကလစ်တစ်ချက်နှိပ်ပေးလိုက်ဘာကြောင့်လဲဆိုရင်အပြင် frame လေးကိုပဲ select လိုချင်တာဖြစ်တဲ့အတွက်ပါဒီလိုမျိုးလေး select ဝင်သွားပြီဆိုမှ control C control V နဲ့ copy ကူးပေးပြန်ချလို့ရပါတယ်ပြီးရင်တော့ဒီနေရာလေးတွေမှာကျွန်တော်တို့အခုလိုမျိုးလေးနေရာတွေပြန်ပြီးတော့ site လေးတွေကိုချုပ်ပြီးတော့ frame ပုံစံအနေနဲ့ဖန်တီးပေးလိုက်လို့ရပါတယ်ကျွန်တော်တို့အခုဒါဆိုရင်တော့သူက frame ပုံစံလေးတစ်ခုရရှိသွားပြီဖြစ်ပါတယ်လက်ရှိကျွန်တော်တို့ကဒီမှာမောက်နဲ့ချိန်လိုက်တာဖြစ်တဲ့အတွက်ဒီကောင်တွေအကုန်လုံးကလေကောင်စင်တာကြချိန်မှာကြလိမ့်မယ်ဒါကြောင့်သူ့ကိုလေကောင်စင်တာကြဖို့ရာအတွက်အကုန်လုံးကို select ပြန်ပေးလိုက်ပါတယ် select လေးပေးပြီးသွားပြီဆိုရင်တော့လေကောင်စင်တာ align ချိန်ဖို့ရာအတွက် element menu တွေကနေပြီးတော့ align object ဆိုတဲ့ထဲကိုဝင်ပေးရပါတယ် align object ဆိုတဲ့ထဲကိုရောက်သွားပြီဆိုရင်တော့ဒီနေရာမှာ align horizontal ဆိုတဲ့နေရာမှာလေကောင်ရွေးထားတယ် align vertical ဆိုတဲ့နေရာမှာလည်းအလဲကောင်ရွေးပြီးတော့ okay လေးနေလိုက်ပါမယ်ဒါဆိုရင်တော့လုံးဝကျွန်တော်တို့အလဲကောင်စင်တာတက်တက်လေးကိုကျွန်တော်တို့ရရှိသွားတာကိုတွေ့ရပါလိမ့်မယ်ဒီလိုမျိုး align ချိန်လိုက်တဲ့အချိန်မှာကျွန်တော်တို့ကဒီမှာ margin လေးတွေမှာမညီတဲ့အပိုင်းလေးတွေရှိနေပါတယ်ဒါလေးတွေမှာကျွန်တော်တို့ပြန်ပြီးတော့မှနေရာလေးတွေကိုယ့်ရဲ့စိတ်တိုင်းကြအကုန်လုံးပြန်ချိန်ပေးလို့ရပါတယ် control အပေါင်းပြန်နှိပ်လိုက်ပါမယ်ဒါဆိုရင်တော့ဒီမှာ frame လေးတစ်ခုကျွန်တော်တို့ရရှိသွားပြီဖြစ်ပါတယ်အခုဒီမှာเนาะအကုန်လုံးကစာရွက်ရဲ့အလဲကောင်စင်တာတက်တက်လေးမှာကျွန်တော်တို့ရရှိသွားပြီဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဒီရဲ့ frame ပုံစံလေးတွေပြုလုပ်တဲ့နည်းလမ်းလေးတွေဖြစ်ပါတယ်ဒီရဲ့သင်ခန်းစာလေးကလက်တွေ့လုပ်ငန်းခွင်မှာလည်းကျွန်တော်တို့ရန်ကုန်မှာအသုံးဝင်မဲ့သင်ခန်းစာလေးတစ်ခုဖြစ်ပါတယ်စာရေးစာရိုက်တွေပြုလုပ်ပြီးသွားပြီကိုရေးထားတဲ့စာလေးတွေဒါမှမဟုတ်ကြပြားလေးတွေရေးပြီးတော့ဘေးမှာကနုတ်ပန်းဘောင်လေးတွေထည့်ချင်တယ်ဆိုရင်တော့အခုနီလန်းလေးတွေကိုအသုံးပြုပြီးတော့မှ PageMaker software နဲ့အလွယ်တကူကနုတ်ပန်းဘောင်လေးတွေဖန်တီးလို့ရပါတယ်ဒီရဲ့သင်ခန်းစာလေးကိုကိုယ်တိုင်းလက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်တိုင်းလေ့ကျင့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မှမေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်တိုင်းလေ့ကျင့်ပြီးသွားပြီကိုလက်အမှန်တကယ် PageMaker software ထဲမှာအခုလိုမျိုးကနုတ်ပန်းဘောင်လေးတွေကိုကိုယ်တိုင်းဖန်တီးတတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ